ဆာလံချံအခန်းကြီး43အငယ်1မှ5အိုးဖျားသခင်အကျွန်ုပ်အမှု၌တရားဆုံးဖြတ်တော်မူပါဂုဏမရှိသောလူမျိုးတစ်ဖက်ကနေ၍အကျွန်ုပ်အမှုကိုစောင့်တော်မူပါသစ္စာမရှိမတရားသောသူ၏လက်မှအကျွန်ုပ်ကိုကယ်လွတ်တော်မူပါကိုရိုဒီကျွန်ုပ်ခိုးလုံရာဖျားဖြစ်တော်မူ၏အကျွန်ုပ်ကိုအဘယ်ကြောင့်စွန့်ပစ်တော်မူသနည်းရန်သူညှင်းဆဲနှိပ်ဆက်ခြင်းကိုခံရ၍အကျွန်ုပ်သည်ကျန်းသန်းသောအဝတ်ကိုဝတ်လျက်အဘယ်ကြောင့်နေရပါသနည်းအလင်းတော်နှင့်တစ္ဆာတော်ကိုဆေလွတ်တော်မူပါသူတို့သည်လမ်းပြ၍တန်ရှင်းသောတောင်တော်သို့၎င်းတဲတော်သို့၎င်းအကျွန်ုပ်ကိုပို့ဆောင်ပါစေတော်တို့ပြုလျင်ဘုရားသခင်၏ရစ်ပလင်သို့၎င်းအကျွန်ုပ်ဝမ်းမြောက်ရွှင်လန်းရာဘုရားသခင်ထံသို့၎င်းအကျွန်ုပ်သည်ရောက်လာ၍ကိုရော့ကိုစောင့်တည်တဲ့ချီးမွမ်းထောမနာပြုပါမိဖုရားအကျွန်ုပ်ဤဖုရားအိုးငါဝိညာဉ်တင်းဒီအပေကြောင့်ညှို့ငယ်သည်နီငါအแทမှပေကြောင့်မညီမဖို့ရှိသည်နီဘုရားသခင်ကိုမျှော်လင့်လျက်နေလောငါကိုကယ်တင်တော်မူသောအရှင်ငါကိုးကွယ်သောဘုရားသခင်ယေရှုတော်ကိုငါချီးမွမ်းထောမနာပြုရလေအံ့သည်